ခုနောက်တယောက်ကိုဘယ်လိုဖိတ်ခေါ်မလဲနောက်တယောက်ကတော့ Melody Voice Season မှာဒုတိယဆုရရှိသွားတယ်ချမ်းချမ်းအောင်ဖိတ်ခေါ်ကြပါတယ်ချမ်းချမ်းပါဘာလို့မင်္ဂလာပါမင်္ဂလာပါဒီတစ်ခေါက်ကရောဘာသချင်းနဲ့ဆိုပါလဲအော်သချင်းလက်ဆောင်ချင်းလက်ဆောင်အော်ဒါဆိုဆုရသွားရချင်းလေးပဲဟုတ်တယ်ဟုတ်အရင်ကောင်းတယ်ဟုတ်ကဲ့အဲ့ဆိုရင်အောက်ကနေအပေးမယ်နော်ဟုတ်ကဲ့ပါ